အားလုံးပဲမင်္ဂလာပါအဲ့တော့အရင်ဗီဒီယိုလက်ချာမှာတော့ကျမတို့ decimal ကနေ binary အောက်တဲ့ hexadecimal ပြောင်းတယ် binary အောက်တဲ့ hexadecimal ကနေပြီးတော့ decimal ကိုပြန်ပြောင်းတာ decimal နဲ့တခြားဟာတွေနဲ့ပြောင်းတာပြောခဲ့ပြီးသွားပြီပေါ့နော်အဲ့တော့အခုဒီဗီဒီယိုလက်ချာမှာတော့ binary ရဲ့အောက်တဲ့ရဲ့ hexadecimal ရဲ့ဒီသုံးခုအချင်းချင်းအပြန်အလှန်ဘယ်လိုပြောင်းကြမလဲဆိုတဲ့အကြောင်းလေးကိုပြောသွားမှာဖြစ်ပါတယ်အဲ့တော့ binary ရဲ့အောက်တဲ့ရဲ့ hexadecimal ရဲ့ဆိုရင်ကျမတို့သိတဲ့အတိုင်းပဲ binary ဆိုတာ base ဘယ်လောက်လဲဆိုရင်2အောက်တယ်ဆိုတာဒီ base ဘယ်လောက်လဲဆိုရင်8 hexadecimal ကတော့ base 60ပေါ့နော်အဲ့တော့ကျမတို့အောက်တယ်ဒီ base 8ပါ8ဆိုတာဒီပြောရလို့ရှိရင်အောက်တယ်ရဲ့ base ဖြစ်တဲ့ base 8ဆိုတာဒီ binary ရဲ့ base ဖြစ်တဲ့2 3ဓာတ်ပါဒါကြောင့်မလို့ကျမတို့ကအောက်တယ်တစ်လုံးမှာဆိုလို့ရှိရင် binary 3လုံးရှိတယ်လို့သိရပါမယ်အောက်တယ် digit တစ်လုံးဒီ binary digit 3လုံးပါအဲ့ဒီလိုပဲကျမတို့ hexadecimal ဆိုရင် base 60ပါ hexadecimal ရဲ့ base ဖြစ်တဲ့60ဒီ binary ရဲ့ base ဖြစ်တဲ့2ပေါ့2ရဲ့ဘယ်နှထက်လဲဆိုရင်4ထက်ဒါကြောင့်မလို့ hexadecimal တစ်လုံးမှာ binary 4လုံးရှိပါတယ်အဲ့တော့ကျမတို့ကအောက်တယ်တစ်လုံးမှာဆိုရင် binary 3လုံး8ဆိုတော့2 3ထက် hexadecimal ဒီ60ဆိုတဲ့အတွက်ကြောင့်2 4ထက်ဖြစ်တဲ့အတွက် hexadecimal တစ်လုံးမှာ binary 4လုံးရှိပါတယ်အဲ့တော့ binary ကနေပြီး hexadecimal ကိုပြောင်းတော့မယ်ဆိုရင်ကျမတို့ကဒီမှာပေါ့နော် hexadecimal ကိုပြောင်းမယ်အောက်တယ်ကိုပြောင်းမယ် hexadecimal ကိုပြောင်းမယ်ဆိုရင်တော့ hexadecimal တစ်လုံးဒီ binary 4လုံးပေါ့နော်အဲ့တော့ hexadecimal ဒီ base 60ပါကွန်ပျူတာက0 to 50အဲ့ဒီမှာ0 to 50မှာကျမတို့ကရေးတာ0 to 9ရေးပါတယ်နောက်ကကောင်ကိုကျတော့10ကျတော့ A 17B 12C 13D 14E 15F 0 to 50ဒီလိုရေးပါတယ်အဲ့တော့အောက်တယ်ကကျတော့ base 8ပါ base 8ဖြစ်တဲ့အတွက်8လုံးခွန်ပြုမယ်ဆိုတော့0ကနေစရေးတော့7မှာကျမတို့8လုံးပြည့်ပါတယ် binary ကတော့ base 2ပါဘာနဲ့ပဲခွန်ပြုလဲ0နဲ့1နဲ့ပဲခွန်ပြုတယ်ဒါကြောင့်မလို့16ဒီ hexadecimal ဖြစ်တဲ့16ဒီ2 4တဲ့ဒါကြောင့် hexadecimal တစ်လုံးမှာ binary 4လုံးမှာအောက်တယ်ဒီ base 8ပါ8ဆိုတာဒီ binary ရဲ့ base ဖြစ်တဲ့2 3ဓာတ်ပါဒါကြောင့်မလို့ကျမတို့အောက်တယ်တစ်လုံးမှာဆိုရင် binary 3လုံးရှိပါတယ်အဲ့တော့ binary ကနေ hexadecimal ကိုပြောင်းမယ်ဆိုရင် binary 4လုံးဒီ hexadecimal တစ်လုံးနဲ့ညီတယ်လို့ပြောတဲ့အတွက်အဲ့တော့ binary 4လုံးဒီ hexadecimal တစ်လုံးအဲ့တော့ကျမတို့ကဘာလုပ်ရမှာလဲဆိုတော့4လုံးတစ်ဖြတ်ဖြတ်ရပါ4လုံးတစ်ဖြတ်ဖြတ်တဲ့အခါမှာတချို့နေရာတွေမှာ4လုံးမပြည့်တဲ့ဟာပေါ့ဥမာ3လုံးပဲရှိတယ်တို့2လုံးပဲရှိတယ်ဆိုတဲ့ဟာမျိုးလေးတွေရှိတယ်အဲ့ဒါဆိုရင်ကျမတို့ကဘာတွေလိုက်ဖြည့်မလဲဆိုတော့0တွေလိုက်ဖြည့်မယ်ပုံမှန်ပဲစဉ်းစားကြည့်အောင်ပါကျမတို့100ကိုနောက်ကသွားပြီး3ညထည့်လိုက်ရင်1000ဖြစ်သွားမှာတန်ဖိုးကြီးကပြောင်းသွားမှာအဲ့တော့3ညကိုဘယ်ရထည့်မလဲဆိုနောက်ကသွားထည့်လို့မရအောင်နောက်ကသွားထည့်ရင်တန်ဖိုးပြောင်းသွားမှာဒါကြောင့်ရှေ့မှာထည့်ပါမယ်အဲ့တော့ binary ကနေပြီးတော့ hexadecimal ကိုပြောင်းမယ် binary ကနေ hexadecimal ကိုပြောင်းမယ်ဆိုရင် binary 4လုံးဒီ hexadecimal တစ်လုံးမှာ hexadecimal က16 binary က2ဆိုတော့2 4တဲ့16ဖြစ်တဲ့အတွက် binary 4လုံးဒီ hexadecimal တစ်လုံးမှာဒါကြောင့်မလို့ကျမတို့ဒီဘာလုပ်မလဲဆိုတော့4လုံးတစ်ဖြတ်ဖြတ်ပါမယ်4လုံးတစ်ဖြတ်ဖြတ်တဲ့အခါမှာ4လုံးမပြည့်တဲ့နေရာတွေဆိုရင်0ထည့်ပါမယ်ဘယ်ရထည့်မလဲရှေ့ရထည့်မယ်နောက်ကထည့်ရင်တန်ဖိုးပြောင်းသွားမှာဆိုလို့เนาะအဲ့တော့နမူနာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီမှာဒီလိုလေးပေးထားတယ်အဲ့တော့ base 2ကနေဘယ်ကိုသွားမှာလဲအောက်တဲ့ hexadecimal ပြောတာ hexadecimal ကိုသွားမယ်အဲ့တော့ကျမတို့ဒီ4လုံးတစ်ဖြတ်ဖြတ်ဆိုတော့နောက်ကနေ4လုံးတစ်ဖြတ်ဖြတ်မယ်ရှေ့မှာလိုတဲ့နေရာ0ထည့်မယ်အဲ့တော့နောက်ကနေ4လုံးတစ်ဖြတ်ဖြတ်လိုက်တော့1011 4လုံးတစ်ဖြတ်ရှေ့က111ဆိုတော့လိုတဲ့နေရာမှာရှေ့မှာ0ထည့်ဆိုတော့0ဖြစ်သွားတယ်အဲ့တော့ကျမတို့က4လုံးတွဲစီတွက်မှာဖြစ်တဲ့အတွက်သိတဲ့အတိုင်းပဲ4လုံးတွဲစီတွက်တယ်ဆိုရင်2 3ညတဲ့1 2တစ်ထက်2 2နှစ်ထက်4 2 3တက်8 1 2 4 8ဒီလိုနဲ့တွက်တာ哦ဒီလိုနဲ့တွက်တော့ရှေ့က0111ကိုကြည့်လိုက်လို့ရှိရင်1ဖြစ်တဲ့နေရာတွေက4ရယ်2ရယ်1ရယ်ဆိုတော့ရှေ့ကကဏ္ဍဒီ4ရယ်2ရယ်1ရယ်ပေါင်းရပါမယ်နောက်ကကောင်ကျတော့ဘယ်နေရာတွေမှာ1ဖြစ်လဲဆိုတော့8ရယ်4ရယ်1ရယ်ဒါကြောင့်8ရယ်4ရယ်1ရယ်ပေါင်းပါတယ်အဲ့တော့ရှေ့က4ရယ်2ရယ်1ရယ်ပေါင်းလိုက်တော့ဘယ်လောက်ရလဲဆိုတော့ကျမတို့ဒီ9ရပါတယ်8ရယ်4ရယ်1ရယ်ပေါင်းလိုက်တော့8နဲ့4နဲ့ပေါင်း12 12နဲ့1နဲ့ပေါင်း73 73ဆိုတော့ hexadecimal မှာ D ဒါပါပဲ70 base 60ဒီလိုသွားတာပေါ့နော်နောက်တစ်ခုကကျတော့ကျမတို့ဗီဒီယိုလက်ချာဖြစ်တဲ့အတွက်တောက်လျှောက်ပြောနေတာပါဗီဒီယိုလက်ချာကြည့်တဲ့လူတွေကတော့ကျမအများအားပြောနေကြအတိုင်းပဲနှုတ်စာကိုလေးထုတ်ထားမယ်ဗီဒီယိုလေးကိုခဏရက်ထားမယ်ချတွက်မယ်ပြီးရင်ဗီဒီယိုကိုဆက်ကြည့်မယ်เนาะချတွက်မယ်မှတ်စရာရှိတာမှတ်မယ်အဲ့လိုလုံးမှပဲရမှာပါဒီတိုင်းလေးကြည့်တယ်ဆိုရင်တော့ကျမတို့ရမှာမဟုတ်ပါဘူးเนาะအဲ့တော့ hexadecimal ကနေ binary ပြောင်းမယ်ဆိုရင် hexadecimal တစ်လုံးဒီ binary 4လုံးဒါကြောင့်မလို့7ရယ် D ရယ်ဆိုပြီးတော့နှစ်ချမ်းခွဲလိုက်တယ်အဲ့တော့7ဆိုရယ် hexadecimal တစ်လုံးမှာ binary 4လုံးရှိမှဖြစ်တဲ့အတွက်4လုံးဆိုတော့1 2 4 8
အဲ့ဒီမှာ7ကိုလိုချင်တော့7ဆိုတာဒီ4ရဲ့2ရဲ့1ရဲ့ပေါင်းမှရမယ်ဒီမှာဝါရောင်လေးနဲ့ခြေပြထားတယ်အဲ့တော့အဲ့နေရာတွေကပေါင်းမှရမှာဖြစ်တဲ့အတွက်အဲ့နေရာတွေက1ရှိရကောင်0ဆိုတော့အဖြေဒီဘယ်လောက်ရသွားလဲဆိုရင်0111အဲ့တော့နောက်က D ဆိုတာဒီ73သူ့နေရာမှာလဲ4လုံးနဲ့ကိုစားပြုမှာဖြစ်တဲ့အတွက်1248အဲ့တော့73ဆိုတော့ဘယ်သူတွေပေါင်းရင်ရမှာလဲဆိုတော့4ရဲ့8ရဲ့1ရဲ့ပေါင်းမှရမှာအဲ့တော့ဒီမှာက4ယူ8ယူမယ်4ယူမယ်1ယူမယ်2မယူအဲ့တော့အဖြေဒီဘာဖြစ်သွားမှာလဲဆိုတော့ယူတဲ့နေရာတွေမှာ1ဆိုတော့1101ဒါပါပဲအဲ့တော့အဖြေပြန်ရေးမယ်ဆိုလို့ရှိရင်တော့ကျမတို့ကရှေ့ဆုံးက0ကထည့်ရေးလဲရတယ်မရေးလဲရတယ်အဲ့တော့အဖြေဒီ1 3လုံး1နှလုံး0တစ်လုံး base 2ပါဒါပါပဲအောက်တယ်လဲအဲ့တိုင်းပါပဲအဲ့တော့ binary ကနေအောက်တယ်ပြောင်းမယ်ဆိုရင်တော့ကျမတို့သိတဲ့အတိုင်းပဲအောက်တယ်ဒီ base 8 binary ဒီ base 2အဲ့တော့8ဒီ2 3တက်အဲ့တော့3လုံးတစ်ဖြတ်နောက်ကနေ3လုံးတစ်ဖြတ်ဖြတ်လိုအပ်ရင်ရှေ့မှာ0တွေထည့်နော်အဲ့တော့ကျမတို့ဒီမှာကြည့်လိုက်လို့ရှိရင်3လုံးတစ်ဖြတ်ဖြတ်မယ်ဆိုတော့101တစ်ဖြတ်ပြီးရင်111တစ်ဖြတ်ရှေ့ဆုံးက1တစ်လုံးပဲကျန်တော့ဆိုတော့ရှေ့မှာ0နှလုံးထည့်အဲ့တော့3လုံးဆိုတော့2 3ညတက်2တစ်ထက်2နှစ်ထက်ဆို124เนาะ124အဲ့တော့ရှေ့ကကောင်ဒီဘယ်နေရာမှာ1ဖြစ်လဲ1နေရာမှာ1ဖြစ်တယ်ဆိုတဲ့အတွက်ရှေ့ကကောင်က1ခလေကောင်က3လုံးလုံးနေရာမှာ1ဖြစ်တယ်ဆိုတော့4ရဲ့2ရဲ့1ရဲ့ပေါင်းလိုက်တော့9ဟောဒီကောင်ကကျတော့4နေရာနဲ့1နေရာမှာဆိုတော့9ဒါကြောင့်မလို့ရှေ့ဆုံးက1ပါခလေကောင်1 3လုံးဖြစ်တဲ့အတွက်4ရဲ့2ရဲ့1ရဲ့ပေါင်းပါမယ်နောက်ဆုံးက4နဲ့1တဲ့နေရာမှာ1ဖြစ်တာဖြစ်တဲ့အတွက်4 + 1မှာဒါကြောင့်မလို့အဖြေကိုပြောပါဆိုရင်1 7เนาะဒီ4နဲ့1နဲ့ပေါင်းလိုက်တော့5ဒါပါပဲအဖြေကအဲ့ဒီလိုပဲကျမတို့ကအောက်တယ်ကနေပြီးတော့ binary ပြန်ပြောင်းမယ်ဆိုလို့ရှိရင်လေ binary sorry အောက်တယ်တစ်လုံးမှာ binary 3လုံးမှာဒါကြောင့်အောက်တယ်ကိုတစ်လုံးချင်းစီခွဲလိုက်175အဲ့ဒီတစ်လုံးမှာ binary 3လုံးလို့ပြောတဲ့အတွက်ဒီရှေ့မှာ124အဲ့တော့ဒီမှာ1နေရာမှာ u မှာဖြစ်တဲ့အတွက်001ဒါပဲ7နေရာမှာဆိုရင်421ဆိုတော့အကုန်ပေါင်းမှာ7ရမှာဖြစ်တဲ့အတွက်1 3လုံးနောက်က5နေရာမှာဆိုရင်လဲ124ဆိုတော့4နဲ့1နဲ့ပေါင်းမှရမှာဖြစ်တဲ့အတွက်ဒီကောင်ကယူမဲ့နေရာတွေမှာ1ဆိုတော့1 2မယူဘူး0 1ဒါပါပဲအဖြေရေးရင်ရှေ့ဆုံးမှာရှိတဲ့0တွေရထည့်ရေးလဲရတယ်မရေးလဲရတယ်နောက်ဆုံးတော့အဖြေလေးပြန်ထုတ်ပေးလိုက်တယ်ဒါပါပဲဒါဆိုရင်ဒါလေးပြောင်းတာရလိမ့်မယ်နဲ့တူပါတယ်နော်အဲ့တော့ကျွန်မနမူနာလေးမြင်သာအောင်လို့ပေါ့နော်မြင်သာအောင်လို့နမူနာလေးချပြီးတော့တွက်ပြပါမယ်ဥမာဆိုကြပါစို့ကျွန်တော်တို့ပေးထားတယ်11011ပေါ့နော်အဲ့တော့ဆိုကြပါစို့ဒီကောင်လေးက base 2အဲ့ဒီ base 2ကနေပြီးတော့ကျွန်တော်တို့ကိုဆိုကြပါစို့ဘာကိုပြောင်းခိုင်းလဲဆိုရင် hexadecimal ကိုပြောင်းခိုင်းတယ် hexadecimal ကိုပြောင်းခိုင်းတယ်ဆိုကျွန်တော်တို့က4လုံးတစ်ဖြတ်နောက်ကနေစဖြတ်ဆိုတော့1101ဟုတ်တယ်နော်အဲ့တော့ရှေ့ဆုံးက1ပဲကျန်တာဖြစ်တဲ့အတွက်လိုအပ်တဲ့နေရာမှာကျွန်တော်တို့ကဘာလေးထည့်မလဲဆိုတော့0လေးတွေထည့်အဲ့တော့သူသွားမဲ့ပုံစံက1248လေးလုံးတစ်ဖြတ်ဆိုတော့အဲ့တော့ဒီရှေ့ကကောင်ကလည်း1248ပေါ့နော်အဲ့တော့ဒီရှေ့က1နေရာမှာပဲ1ဖြစ်တာဖြစ်တဲ့အတွက်အဖြေသည်1ဒီနောက်ကကောင်က8နေရာမှာ1ဖြစ်တယ်2နေရာမှာ1ဖြစ်တယ်ဆိုတော့10နောက်က1နေရာမှာဖြစ်တယ်ဆိုတော့17ဆိုတော့ A က10 B က17 base 60ဒါပါပဲเนาะအဲ့တော့ကျမတို့ဒီကောင်လေးပေါ့11011 base 2အဲ့ဒီ base 2လေးကိုပဲကျမတို့ကဘာပြောင်းကြည့်မလဲဆိုတော့အောက်တယ်ပြောင်းကြည့်ပါမယ်အောက်တယ်ပြောင်းရင်ကျမတို့က3လုံးတစ်ဖြတ်ဖြတ်ပါမယ်လိုအပ်တဲ့နေရာတွေမှာ0ထည့်ပါမယ်အဲ့တော့နောက်ကနေ3လုံးတစ်ဖြတ်ဖြတ်ဆို110အဲ့တော့ရှေ့ရကောင်လုံးလိုက်တော့လေ110အဲ့တော့3လုံးဆိုတော့124 2 3ညတဲ့2တစ်ထက်2နှစ်ထက်ဒီကောင်ကလည်း124အဲ့တော့1နဲ့2နဲ့ပေါင်း3 1နဲ့2နဲ့ပေါင်း3ဆိုတော့အဖြစ်ဒီ33 base 8ဒါပါပဲเนาะအဲ့ဒါပြီးသွားတော့ကဲကျမတို့ဆိုကြပါစို့ A9 base 60 base 60ကနေပြီးတော့ကျမတို့ဆိုကြပါစို့ binary ကိုပြောင်းခိုင်းတယ် binary ကိုပြောင်းခိုင်းတယ်ဆိုလို့ရှိရင် A9 ဆိုတော့ A က10နောက်က9ပေါ့အဲ့တော့ကျမတို့ရေးမှာက sorry ကျမတို့ရေးမှာ4လုံး binary hexadecimal တစ်လုံးမှာ binary 4လုံးလို့ပြောရတဲ့1 2 4 8အဲ့တော့10ဆိုတော့8နဲ့2နဲ့ပေါင်းမှရမှာအဲ့တော့8နေရာမှာယူမယ်2နေရာမှာယူမယ်ဆိုတော့ A ရဲ့တန်ဖိုးဆိုလို့ရှိရင်8နေရာမှာယူမယ်4မယူ2နေရာမှာယူမယ်1မယူဒါပဲ9ဆိုတော့8နဲ့1နဲ့ပေါင်းရမှာအဲ့တော့8နေရာမှာယူမယ်4မယူ2မယူ1ယူမယ်ဒါပါပဲ base 2เนาะအဲ့လိုပဲကျမတို့ကဆိုကြပါစို့60 base 8ကနေပြီးတော့ကျမတို့ဘာပြောင်းခိုင်းလဲဆိုရင်အောက်တယ်ပြောင်းခိုင်းတယ်ဆိုပါစို့အောက်တယ်ပြောင်းခိုင်းတယ်sorry binary ပြောင်းခိုင်းတယ်ဆိုပါစို့เนาะ60 base 8ကနေ binary ပြောင်းခိုင်းတယ်ဆိုပါစို့အဲ့တော့အောက်တယ်တစ်လုံးမှာ binary 3လုံးဆိုတော့1 2 4ဒီလိုယူမှာပေါ့နော်အဲ့တော့ပထမက6ဆိုတော့4နဲ့2နဲ့ပေါင်းမယ်ဆိုတော့
4ယူမယ်2ယူမယ်1မယူနောက်က9ဆိုတော့4ရော2ကော1ကောပေါင်းမှာဖြစ်တဲ့111 base 2เนาะဒါပဲအဲ့တော့တစ်ခါတလေမှာကျမတို့ကို hexadecimal နဲ့ octal ကြားပြောင်းခိုင်းတာမျိုးလည်းရှိတတ်တယ်ဥမာအဖြစ်ဆိုကြပါစို့ 3AF ပေါ့ 3AF base 60ကနေပြီးတော့ကျမတို့ဆိုကြပါစို့သူကနေပြီးတော့ octal ပြောင်းခိုင်းတာပေါ့ဒါကတော့ hexadecimal ကနေ octal ပြောင်းတာ octal ကနေ hexadecimal ပြောင်းတာလည်းရှိမှာပဲအဲ့တော့3ရဲ့ A ရဲ့ F ရဲ့ရှိမယ်เนาะအဲ့တော့ကျမတို့ကဂျားထဲမှာ binary ခံပြောင်းမှာ binary ခံပြောင်းမှာဆိုတော့3က3 A ကကျတော့10 F ကကျတော့ဘယ်လောက်လဲဆိုရင်15ဆိုတော့ကျမတို့ကဒီမှာက4လုံး hexadecimal တစ်လုံးမှာ binary 4လုံးလို့ပြောရတဲ့1248 1248ထဲကနေပြီးတော့မှကျမတို့က3ဆိုတော့2နဲ့1နဲ့ယူမယ်ဆိုတော့ဒီကောင်ရေးမယ်ဆိုရင်0011ဟုတ်တယ်မလား2နဲ့1နဲ့ယူမယ် A ဆိုတော့8နဲ့2နဲ့ပေါင်းမှဆိုတော့8ယူမယ်4မယူ2ယူမယ်ဒီကောင်မယူဟုတ်တယ်နော်အဲ့တော့8နဲ့2နဲ့ပေါင်း10 15ဆိုတော့4ရော8ကော2ကော1ကောအကုန်ပေါင်းမှာဆိုတော့ဒီကောင်ရတယ်ဒါကြောင့်မလို့ကျမတို့က 3AF base 60ဒီဘာရလဲဆိုတဲ့အခါကျရှေ့ဆုံးက0တွေကထည့်မရေးလဲရတယ်ဆိုတော့11101014လုံး base 2အဲ့ဒါဟိုမှာကျမတို့ကဘယ်ကိုပြောင်းမှာအောက်တယ်တနည်းအားဖြင့်ပြောရင် binary ကိုတစ်စစ်ခံပြောင်းလိုက်တာပေါ့နော်အဲ့တော့ binary ကိုတစ်စစ်ခံပြောင်းလိုက်တာဆိုတော့အခု binary ရသွားပြီ binary ကနေအောက်တယ်ပြောင်းမယ်ဆိုတော့ကျမတို့သိတဲ့အတိုင်းပဲဘယ်နှလုံးတစ်ဖြတ်ဖြတ်မှာလဲ3လုံးတစ်ဖြတ်ဖြတ်မယ်ပေါ့နော်ဒီ3လုံးအဲ့တော့ရှေ့မှာ1ဖြစ်သွားမှာအဲ့တော့ဒီဘက်မှာဆက်ရေးလိုက်မယ်เนาะရှေ့က1ဆိုတော့001ဟို3လုံးက110နောက်တစ်ခုက101ပြီးရင်နောက်ဆုံးတစ်ခုက111ပေါ့เนาะအဲ့တော့ကျမတို့က3လုံးတစ်ဖြတ်ဆိုတော့ဖြစ်မှာက124ဖြစ်မှာအဲ့တော့124ဖြစ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဒီမှာက1နေရာမှာ1ဆိုတော့ဒီကောင်1ဒီကောင်က4နဲ့2နေရာမှာဆိုတော့4နဲ့2နဲ့ပေါင်း6เนาะဒီကောင်က101ဆိုတော့4နဲ့1နဲ့နေရာ4နဲ့1နဲ့နေရာဆိုတော့ဒီကောင်က5နောက်တစ်ခုကတော့1 3လုံးဆိုတော့ပေါင်းလိုက်တော့7ဒီကောင်ဒီ1657 base 8ရပါတယ်ဒါပါပဲအလုပ်လုပ်တဲ့ပုံစံလေးอ่ะเนาะအဲ့တော့ဒါလေးဆိုရင်တော့ဒီကောင်လေးကိုတွက်တာလေးကိုကျမတို့နားလည်လိမ့်မယ်နဲ့တူပါတယ်เนาะဒါလောက်ဆိုရင်နားလည်လိမ့်မယ်နဲ့တူပါတယ်အဲ့တော့ကျမတို့အခုစာအုပ်ထဲကဟာလေးတစ်ချက်သွားကြည့်ကြည့်အောင်เนาะ relation between binary numbers octal number hexadecimal number အဲ့တော့ဒါကိုပဲကြော်ကြည့်လိုက်ပါမယ်အဲ့တော့ तू ကပေးထားတာကဘာပေးထားလဲဆိုတော့ binary ပေးထားတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် तू ကပေးထားတာကဒီကောင်ပေးထားတယ်ပေါ့ဒီကောင်ပေးထားတဲ့ဥစ္စာကိုမှကျမတို့အောက်တယ်ပြောင်းခိုင်းတယ်အောက်တယ်ပြောင်းခိုင်းတော့ဒီဒသမရှေ့ကစတယ်နော်ဒသမရှေ့ကနေပြီးတော့3လုံးတစ်ဖြတ်ဖြတ်မယ်ဆိုတော့001နော်ဒီမှာဒသမရှေ့ကနေဒီနေရာကနေပေါ့3လုံးတစ်ဖြတ်ဖြတ်လိုက်တော့ဒသမရှေ့ကနေပြီးတော့3လုံးတစ်ဖြတ်ဖြတ်လိုက်တဲ့အခါကျတော့ဒီနေရာကနေစဖြတ်တော့001ပြီးရင်110ရှေ့ကလိုအပ်တဲ့နေရာ0ထက်ဒသမနောက်ကျတော့ဒီရှေ့ကစဖြတ်မှာဟုတ်တယ်မလားဒသမနောက်ကျတော့ तू ကရှေ့ကစဖြတ်မှာအဲ့တော့11101နောက်မှာ0ထည့်ဘာလို့ဆိုဒသမနောက်မှာじゃအဲ့လိုထည့်တယ်နော်အဲ့တော့ကျမတို့ဒီကောင်ကိုပြောင်းကြည့်မယ်ဆိုရင်ဥမာအဖြစ်ကျမတို့ဆိုကြပါစို့ 0.5 နဲ့0.50နဲ့အတူတူပဲဟုတ်တယ်နော်0.5ဆိုတာလဲ0.5ပဲ0.50ဆိုတာလဲ0.5ပဲအတူတူပဲဒါကြောင့်မလို့ဒသမနောက်မှာじゃ3ညကိုနောက်ကထည့်တာ0.5နဲ့0.05နဲ့じゃမတူတော့ဘူးရှေ့ကသွားထည့်လို့မရအောင်အဲ့တော့လွယ်မှတ်မယ်ဆိုရင်တော့ရှေ့ဆိုရင်ရှေ့ဆုံးကထည့်ပေါ့နောက်ဆိုရင်နောက်ဆုံးကထည့်ပေါ့နော်အဲ့လိုလွယ်မှတ်လို့ရတာပေါ့အဲ့တော့124ဆိုတော့ဒီကောင်က124ဆိုတော့1နေရာမှာ1ဆိုတော့1เนาะအဲ့တော့ဒီကောင်ဆိုလို့ရှိရင်3ဒီကောင်ဆိုလို့ရှိရင်4နေရာမှာ1ဆိုတော့4ဒီကောင်က3နေရာစလုံးဆိုတော့124ကိုပေါင်းလိုက်တော့7ဒီကောင်က124ဆိုတော့ဒီကောင်က2ဒါပါပဲเนาะအဲ့ဒါဆိုလို့ရှိရင်ကျမတို့ဒီအောက်ကဟာလေးတွေကတော့ကျမအထူးထွေရှင်းပြဖို့မလိုတော့ဘူးအဲ့တော့ဒါလေးတွေကိုလည်းချတွက်ကြည့်ပါเนาะချတွက်ကြည့်ပါတကယ်တမ်းတော့လေ့ကျင့်ခန်းများများလှုပ်ဖို့လိုပါတယ်လေ့ကျင့်ခန်းများများလှုပ်ဖို့လိုပါတယ်เนาะတော့ကိုယ့်အနေကိုစိတ်ကူးပြီးတော့ချတွက်ကြည့်ပေါ့အဖြေမှန်ဒက်စီမဲပြောင်းပြီးတော့တိုက်စစ်လို့ရတာပဲเนาะအဲ့တော့ဒီလောက်ဆိုရင်ရလိမ့်မယ်နဲ့တူပါတယ်ဓမ္မဆိုလို့ရှိရင်ဒါတွေကကျွန်မပြောခဲ့ပြီးသွားပြီကဲအဲ့ဒါဆိုရင်ဒါလေးဆိုရလိမ့်မယ်နဲ့တူပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါအောင်မယ်